ormai si è più quindi ci era dovuta, ho volato via, no? Ho volato via, sì, no? Piano va a toglierci
ရတဲ့မော်တော်ကားတွေလို့ထင်ဟုတ်နော်ဒီအောင်ရှိနေမောင်းလို့ရတဲ့ကားတွေလို့ထင်ပေါ့ဗျာအဲ့လိုတောင်းဝင်နေမောင်းလို့ရတဲ့ကားတွေလို့ထင်ပြရတော့နော်အဲ့ဒီညတဲ့ခါကျတော့ဒါလည်းဘောင်းကျင်ကိုပြီးသွားတာပဲစက်ကစက်တိုင်းအောင်ကျေပြတော့ရှင်းခါလာစဉ်တော့တော်တော်အတိမရှိကြတဲ့ပုံရှိတယ်ဗျာဘာလို့လဲဆိုရင်တော့ယုတ်တို့ဒီလိုကြမှာတော့ကာဆိုရဲရှိပြီးရလက်ချက်လောက်ကအဲ့ဘုဒ္ဓဘုရားကျောင်းတည်တဲ့ဆက်ဖို့ဒီမှာအဲ့ဒီအကြောင်းအရာကြီးဒီယုတ်ကြီးရေးထားကြတာပေါ့ဗျာအဲ့ဒီတွေ့ရဖို့လေအထူးအပြင်အဲ့လိုရဘုရားရဲ့တရားတွေပါပေါ့နော်ဘာတွေ့ရလဲလို့ဆိုတော့ဒီလိုကတော့ကာလက်ချက်မှာသာသနာ့ရဲ့ဘုရားရဲ့တန်တော်ကြီးကိုဒီကြီးရဲ့မှာမြုပ်ထားရတယ်ဒီရေမြုပ်တာပြီးတော့ဒီရေမှာရန်တရားကြီးနဲ့ထားထားရန်တရားလေးအဲ့ဒီမြေကြီးကိုခေါ်လို့ရတယ်အဲ့ဒီရန်တရားကြီးကိုလည်းတရားတွေ့ရတဲ့အတွက်အဲ့ဒီတတ်တော်လူပြအောင်ပြတာအဲယူလို့ပြရတဲ့အတွက်အဲ့ဒီရန်တရားကိုရပ်ပေးတတ်တယ်သူတယောက်ကိုရှာတာပေါ့နော်ရှာတဲ့တရားတော်မှာအဲယူတယောက်ပေါ်လာတယ်သူရတတ်တယ်ပေါ့နော်ဒီအတိုင်းဆိုတော့ရပ်ပြီးလိုက်တာ။အဲတွဲရပ်ပြီးလိုက်တဲ့အခါကျတော့အဲတွဲရပ်ပြီးလိုက်တဲ့အခါကျတော့ဟာသူ့အနောက်တိုင်းသာတဲ့နောက်တိုင်းဆိုတော့အခုရင်းတော့ကျွန်တော်ပေါ့ဗျာ။ဒါအီဂျစ်တွေကဘုပ္ပစီရပေါ့ဗျာ။ထားတော့အဲ့ဒီမျိုးပေါ့ခေါ်တော့အဲ့ဒီနိုင်ငံပြည်ရှင်နေရနေပြီလားဟာဒီလူဒီမှာရှိနေလို့တော့တော့ပါအဲ့လိုရနေရတယ်ပြတ်ကုန်တော့ပဲဟုတ်လားအဲပစ္စာကြီးတို့ဒီလိုဒီမှာတော့တော့ချက်လိုက်တာလေညာဆက်ဒီပစ္စာကြီးကမှရေကနာပေါင်းများတော့ပါပါလေသူကြီးဟုတ်လားအဲ့ဒါချင်းပြည့်စီကိုတားနေချက်လိုက်တယ်ချက်လိုက်တဲ့အခါကျတော့မှဒီပစ္စာကိုကဲဘသူခွင့်တာတော့ဆိုတော့အဲ့ဒီကသူကတော့အဲ့ဒီလူတော့ခွင့်တယ်သူကြီးအဲ့ဒီလူကိုခွင့်ခိုင်းတာလေဗျာခွင့်ခိုင်းတော့အဲ့ဒီလူကတည်တယ်သူရဲ့ positive ပေါ်တက်ကနေတာလေဒီနာဟုတ်လားပြီးတော့ဒီပစ္စည်းကြီးကိုသူခွင့်ချက်ဘူးလို့ပြောတယ်ဟုတ်ပြီလို့ပဲဖြစ်ပါတော့ဟောတာငါရှိပြီမင်းအားနေခိုင်းတာသူပဲခွင့်ရအောင်ဟုတ်လားဒါလည်းတည်းသူလည်းအသိခံပြီးတော့အဲ့ဒီပစ္စည်းကိုခွင့်လိုက်တာပစ္စည်းကိုပွဲပါတဲ့ခါကျတော့ဆားတဲ့အယုတ်ကြီးတယောက်ကထားလာသူရဲ့ level ကိုကောင်းကင်နဲ့ပြီးတော့ level ကိုဖြတ်သွားပြီးကောင်းကင်ပြသွားတော့တယ်ဒါနဲ့ဟုတ်တော့ဆိုတော့တော့ဆက်အကြောင်းကိုသိလို့ပေါ့တော့ရေးတယ်လို့ရေးတယ်ဆိုတာမတည့်ချက်ဆိုတာဘာမှကိုဝကျေစရာနေပြီးတော့ပြီးကိုကြမရပဲနေပြီးဒီမှာပေါ့တော့အခုတော့ဒီကြီးတွေကနေပြီးတော့ပြုတ်ထားတာတွေနေနေကြာလာပြီးအတရာအရာကြာလာပြီးတော့မရကျော်လာပြီးတော့အဲ့တော့ကြာလာဘယ်အဲ့ဒီကြာလဲနေတာလဲကြာတော့တခါလေရန်ရန်ကြီးကိုလဲပြီးတော့ဟိုခါလေးချလဲလုံးမရဘူးလေအဲ့လိုဆိုတော့ဟိုဆက်လေပဲရှိခါတာဆက်နေတာဖြစ်အဲ့တော့ဒူဝေးကြလိုက်ဒီပဲပေါ့နော်အဲ့လိုတတိယရပေါ့နော်ဘာလဲအဲ့လိုဆက်တော့ပါလဲဝကျေစရာနေပြီးဟိုကြာမရရင်မဖြစ်ဘူးမလဲဘူးပေါ့ကတော့အဲ့လိုအဲ့ဒီဆက်တော့ပြောနေတော့အခုအဲ့ဒီဆက်နဲ့အဲ့ဒီဆက်ချက်သားရဲ့ဇီဝအတက်ပေါ့နော်ဒီပြည်ကြီးရဲ့အတက်အဲဖရိတ်ဟန်လိကရဲ့အတက်ဘူမွားရဲ့အတက်ပြုတော်လူရဲ့အတက်အဲ့ဒီအတက်တွေအားလုံးပဲသာဇီဝဆက်တွေပဲဗျာနော်အဲ့ဒီဇီဝဆက်တွေဆိုတာဘောချင်းကြီးကဘာမှပြီးဘူးကြာမရပဲနေတော့ဘယ်လိုလုပ်လဲရှိပါမလို့ပေါ့နော်အဲ့ဒါတွေအတိအကျလို့မရလို့ပြောမရှိခါလာတယ်။ပြမာတွေကဘာမှမကြောက်ဘူး။ပြမာဖြစ်လို့ရှိရင်တော့ပီတိပဲခါလို့ဆိုရက်ပီတိနဲ့ပြိမှုနဲ့ကိုယ်ကအားရလို့ဒီဟာ။ကဲဒီပြိမှုနဲ့ကိုယ်ကရှင်နေတာပေါ့ဗျာတော့။ဒီပြိမှုဆိုတာကနံတရားပဲဗျာတော့။အဲနံတရားလို့ဆိုတာတော့ဘယ်လိုပြောအားရဖြစ်ပါမလို့ပေါ့တော့ဘောကျင်းဖြစ်ပါတော့အဲ့တော့ဟာမြန်မာကဘာမှမကြောက်ဘူးဘာမှမကြောက်ရတယ်ဆိုတော့လက်ရှိနေတယ်ဆိုကြတယ်ကမြန်မာကတော့လက်ရှိမှာဟုတ်လေလား
就觉得有路对啊怎么样尤其你还是发现有啥比如拉你的卡拉老铁啊姑姑姑别把皮筋露出来皮筋露出来不要抓了呀姑姑露露出来哎别把皮筋拉焦过端你一步呀别把皮筋拉焦过端你一步出来看见了哦哎拉焦哎臭尿抓来看见了别把皮筋拉了后面了那个法律就跟你阿卡达不去了阿卡达去了呢阿卡达喜欢地下火锅把他们洗澡去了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 这一年好我们如果把洗澡的客户去了洗澡的客户也别打理照片别打理照片喵喵的风的那里来对你来对别打的话没拿的罪别打架没拿的罪遇到嘛没拿的罪罪的啊没的再标你啊无缘哦别别别打的啊再标你别打的那个啊爸爸们别找我别找我就出来看看哦打这个别遇到遇到七个我哦这样呢这样我们都是他要过来干嘛啊他都够了比如说那种地方啊多交你没有这个啊多交你还把他的人铺地皮的念他还有铺地皮的来他肩膀盖他不是这种啊库巴达的那种对不对嘛库巴达的那种对不对所以其他的那种不啊库巴的那种盖的只要他必须你的亲妈妈那个大人啊我不能去推荐大人啊那哪里啊了呗给我你妈来给我。我大人啊比如说他们地点请安给你的地点请你呗大人啊是让他对照给我们不行。顾客无人请家长呢这个产品给我的你看有冷地点推到然后呢呗别老板娘大人啊你们对照呗地里不啦就是说咱这家庭咱里面啊拿了片拿回来的钱啊还有时候给我们去补了拿到钱那是一股他们来明白了那股他去年多没有呢都叫我不来嘛干嘛给他养起了那个一路比一路出来拿你老他其他的妈呢你比你最多都叫你们抽下来两样那个在吃另外上面过来你看抽下来两样呢从前来说都要这个月的在哪里要给他叫做车道啊他就在这里去做车道我呀做车的他叫做如果他做的要给他不得给他我抓要来后的又要来不得你家里的抓路就你家做的你家忘记他出来他叫做过过一个人过地点做的我变成哪里了五月了都在讲的这个都在很清楚啊那不等于话了啊这个狗呢下去啊这个都在不地方了都在不地方了原来装满不下去了有的装满不下去了那古一呢昨天你比较偏僻我那个头发都花了比他的那个车上就对你的人了哎就知道我皮肤了那这股的推他往干嘛啊我呀那这股推他往我都推嘛都在你屋呀古代住你屋呀古多人你住这个多人你屋呀这样好不好那我说这股推几年这股跟那后嘛你看都是后嘛你看呀我呀这叫做到旁边场你看呀我开到了外上了看到爹没压力嘛路老家的人你都你了我呢没压力你了呗给你比呗他自己的好嘛我路到外面再修来再来为修到他弟弟再下来再来为下到他弟弟还有弟弟他他他这个他能靠那么干你了呗他压力他出来了压力他出来了出来的看见了
面积类的情况是不好看到啊，技术上的好看法就是我们的最低限的不是忘了啊，这个是说路不记得嘛，就把这个给你啊，路压力就比比来就行了，压到路段上来路线段上来了未必啊，这个要说路啊说路多哪里小地方了标的比较多嘛，我们标的是三块钱三块钱标的大户这就是比较贵嘛，闹贵嘛我都听到那时候在路上比赛比较冷的离场起不一样，那时候离场没其他品类的，那时候离场就品不一样的那两个呢，那时候就是那这个路那多了嘛你的路那这个呢多了嘛你的路多了家家呢多了你你的那股衣服那这个呢比较偏北大里面人家专业的牛里嘛，瓜里啊，鱼里嘛，赖里啊，都特别。专业牛里牛里嘛，是喏，我嘞每月里嘞利息啊，每月里嘞是啊，我嘞度娘就有债下来，度娘就原来国家有利息嘛，来我喏。哎，你要度假有钱喏，你如果有我们家喏，别喏。哎，国不债地有嘞有我们家嘛不？国家里面如果不加油呢，油不加嘛，我操！本来多了国家一把的，多了都加一把的，所以哦，没有那个阿公那里，哎，就是那湖南那个那边那边比较多嘛，那个，哎，那个比较多，看来我特别喜欢那个吃啥的，那就是哦，到了嘛，阿古比的路，那这个到了地方该嘛哈，阿古路没有路，阿古一样到了地方。多了嘛，他们呢？那这个的话，家庄的咯，多家这个里面，那古家地方啊，有原来的有过人咯。哎，路是这段，不是故意路啊，都要里面路都在这在。这古路，古路是有过人，多人泥巴盖嘛。哎，古路是有泥巴盖嘛，是不咯？这个啊，多人泥巴人在天天路上走的，会天呐。แล้วสิทีน่ะอโตเมียๆอีจาวลุลุบาเลยลุลุไปเหมือนลุแล้วเว้ยทุเรียนทุเรียนเหมือนกันตู้ขึ้นยาบีอยู่สิเนี่ยลุตัวละเว้ยเออลุสรอกแกว่าลุจะจี้ลุยาบียาราเนี่ยแกไอ้ดีกว่าแกโชว์ว่าเลยแกก็ลุอ่ะล่ะတော့ยาจี้ลุบาพี่แล้วยาราเนเนลียาเดี๋ยวไปยาที่ชูเดียวก็มาแล้วเนาะไอ้ตัวชูเนี่ยลงมาลงดีเลยก็แล้วแหละอยู่ไม่ถึงมาเลยไอ้ตัวการชูเราชูเนี่ยลงมาดีกันเนี่ยอะไรอยู่ไม่รู้ก็อีกสิ่งหนึ่งก็เป็นอะไรกันนะเป็นอะไรต่อแค่ตัวรู้สึกเป็นแบบนี้เช่นเราบอกไอ้ตัวเราสิ่งที่เนี่ยลงมาไม่ได้ไปยาลงมาจากยาเนาะกูกูกูท่านเองเนี่ยที่ที่ช่วยเขามาแกเป็นพ่อลูกเมียนะลูกพี่น้องเมียไอ้ชิวเมียอภิทูลเมียนะพี่เนี่ยตัวเมียง่ายง่ายขนาดนี้โอ้โหไอ้ลูกพี่น้องเมียลำง่ายง่ายขนาดนี้ลูกพี่น้องเมียคอยทำบุญให้เราเนี่ยคือพี่สาวแล้วก็เลยไปเล่นบุญให้แกเนาะกูกูกูเล่นให้แกอีกอย่างหนึ่งนะทีนี้เนาะแต่ตาสูงอีกอย่างหนึ่งนะวันนี้เนาะได้เนี่ยละแต่ตาสูงเองนะเนาะพี่เด็กอีกอย่างเช่นเลยพี่นะเนาะแต่ละวันนี้ถึงมีปัญหาอีกเรื่องอย่างนี้นะเนาะแล้วก็เช้าเรื่องอื่นเลยอย่างมาเรื่องปัญหาอีกเรื่องอะไรกันเนาะเช้าเรื่องเดียวกันเลยปัญหาย่อมในย่อมในเนี่ยแต่ย่อมในเนี่ยในย่อมเกี่ยวกับเรื่องเลี้ยงเลี้ยงเลยเขาล่ะคนเราเป็นเลี้ยงเขาว่าคนเลี้ยงเราจะนิ่งเป็นนายเนี่ยตัวเนี่ยว่าแล้วก็ช่วงนี้ที่อะไรเนี่ยตรงไหนล่ะที่อะไรเนี่ยเนี่ยเรื่องอะไรที่ไหนอยู่ที่เป็นเรื่องเขาเนี่ยนี่เป็นมาที่เดียวมาอีกทีอ่ะคุณเนี่ยจีลาบ้าไปเนี่ยเนี่ย
编的路啊，路没钱啊，买米啊，好的啊。他那就个了呗，给路钱了。啊，边路那匹马嘞，那家头，那不然路嘞，内部推来一些，买钱买钱吧。哎，那个那匹呢？啊，哎哟，哎，现在那个是说我讲比比瓜都要，就了呗，哎呀，我累了我呢。哎，那那个。ဒီလိုလောက်တာကြီးရတော့ချင်းကပြန်မလုံးပြီးကလာရတာတော့မင်းကရှုံးတာပဲအဲရှုံးတဲ့လုပ်ငန်းတွေတော့ကျုံးတာမှသိရတာနဲ့ဆိုတော့ငါမလုပ်တည်ဘူးကျုံးတာမှသိရတာနဲ့လုပ်တယ်ဆိုတာဒီမှာပဲဒီမှာတော့ဒီတော့တော့ကျုံးတာရဲ့မျက်နှာလေးကိုကြည့်ဘူးလုံးချာရှိတာလုပ်နေတာပဲပေါ့နော်အဲလုံးချာရှိတာလုပ်နေဘာတော့မမြတ်ဘူးဆိုတော့လည်းငယ်လုံးလို့ဖြစ်ပါဘူးပေါ့နော်ကျုံးလို့ဖြာလေးတော့ပါကျလာတော့အကြီးလောက်နေပြီနော်သူသိပေရခင်နားလည်မလားဟုတ်လားအဲ့တော့ကျန်ဒီကြီးလောက်တာလည်းသိပေရခင်နားလည်မလားပြီးတော့ကြီးလောက်နေတာလေလက်ကြီးလောက်တာတော့ဒီကိစ္စတော့တော့အောင်ဖြစ်နေလို့ပြောပြောတော့တော့ပါရဲ့လေကဲပါရလို့လေအဲ့ညာလေးနဲ့ညက်ရောက်ပါလို့သူကြီးလောက်နေတာလက်ကြီးလက်တိတော့နည်းနည်းဆိုတာလေအဲ့လိုဆိုတော့公益物业，公益就是个老外的旅行，我不晓得，晓得那个叫不要，也都可不要，我知道。一年买卖，那在你一年买卖钱没有多，你那你一年买钱多少钱？我们到外来看见，你这边来买几张物业到，创楼物业，你这边得创不一万的，一楼万几万的，那我这边也比你多，除了楼给咱那个平了平了是吧？ရပါလို့ဒီလိုထူတော့ဗျာအဲမကြည့်ဘူးရဆိုတာလည်းခါလာရီလောက်လောက်များပဲကြည့်တော့အလောင်းနေတဲ့ကိစ္စတွေလည်းမကြည့်ဘူးအဲ့ခါကျအဆောင်ထဲတော့အဲဒုလစိတ်တက်ကြည့်ချင်ပါဘူးအဲ့ဒီကမှာတော့နော်အဲခုလိုစိတ်ကလောက်ပြီးပါလောက်ပါတော့ပြီးတော့ဥပါညာနဲ့လက်ကောက်တော့တော့ဖြစ်သွားတာလေဒီလိုမျိုးဖြစ်ပြီးတော့ပြင်လိုက်ပါလားအဲအဲ့လိုပေါ့ဗျာသူကအလုပ်တာအလုပ်တာအကျိုးကြီးကြီးရမှာပေါ့လားဗျာတော့လုံးတစ်ခုလောက်တာအကျိုးကြီးပဲနဲ့လုံးကြပဲလုံးတယ်ဒါဒါရဲ့နွားတွေလုံးကြပဲကြာနွားတွေထွက်နေကြမအကျိုးကြီးပြီးသူတို့ထွက်လာတယ်ဘောလို့လားထွက်နေချင်းပြီးဘောခံလို့လားသူတို့တော့ဒီခါကြတော့ဘောငါထွက်တာဟာဒီပစ္စည်းညက်တော့ဟာဒီပစ္စည်းညက်တော့မှတိတိဆိုင်ရတယ်ပဲဒီပြန်ဖြစ်မှာဒီပြန်ဖြစ်ပါလေတိတိကအယူတွေဘာတွေလို့ပြောလဲသူစားပေးရမှာဟာသူတို့ပြောလို့အမျိုးမျိုးနဲ့မဟုတ်ဘူးနော်ဒါတော့ကြာကျူရဲ့ပြောင်းလဲခင်ဗျာသူပြသွားရတာပဲဖြစ်တယ်နော်အဲ့ဒါမျိုးလေးသာဟောဒီလိုရှားပြီးတော့ချီရဲ့ကိုချီရာပြရတော့ပြုံးသူဟာတော်တော်ကိုလုံးလုံးတယ်ခင်ဗျာလုံးတဲ့လက်နဲ့မပြအောင်လုံးတယ်ယူလို့လုံးနိုင်ပါအောင်ဟောသူ့ကိုယူလို့ကြံလို့ရှိရင်ဟောဒီသခါမနဲ့တော့ဆယ်လို့တော့ခရိုင်ကိုယူလို့ဖိုင်လာတယ်နော်မကနာရီကရလဲဆိုတော့ဖိုင်ပြအဲ့မနာရီဘောင်းကိုင်းပြလဲဆိုတော့ဖိုင်အဲ့လိုရတော့သူကအလုပ်ကတော့အလုပ်လုပ်နေတယ်။အဲ့ဘယ်အကျိုးကတော့ကြည့်ပြီးတော့လုပ်တဲ့အနေအထားတော့ရှိတယ်ပေါ့ရှိဘူးလေ။တို့တို့ကတော့ငယ်ငယ်လေးကတွက်တဲ့အနေအထားရှိတယ်နော်။ဒါဟောအကျိုးရှိပါလေဆိုတာပြောပါတော့။အဲအဲ့ခုနကဒီစိတ်ထိတဲ့လောကလေအကျိုးကမရှိဘူးလို့ဆိုတာတည်ရခါ။အဲ့လွတ်လိုက်ခါရီ။အဲ့လွတ်လိုက်ပြီးရခါကျတော့အဲ့လိုလွတ်ပြီးလိုက်ပြီးတော့ဒီပဲလို့ဒီကျန်လဲအချင်လာအချင်ဆက်လိုက်ဘာတရားကျန်လဲရချင်ရလိုက်လမ်းလျှောက်ကျန်လားလမ်းလျှောက်ကျန်လဲလျှောက်လိုက်အဲကျုပ်ကိုကိုဒီရဘလေးကိုပြေးချင်အောင်ထိုင်ရတယ်ပြေးနေတာအခုလိုထိုင်ပဲမင်းနေချင်ကြလားအချင်လားလားဘာတရားကျန်လားလားလမ်းလျှောက်ကျန်လားမင်းနေချင်လို့ဒီတော့ဒါဖြတ်ထားပဲပြောအဲ့လိုကိုကိုကိုအဲပြောလိုက်တာပြောလိုက်တဲ့ခါကျဖြေဆုံးတာလွတ်လပ်သွားဘူးဗျာတော့ဘုလို့ကျင်တာလုံးလို့ရသွားပြီတော့လွတ်လပ်သွားတော့ပျော်သွားတာပေါ့နော်ပျော်သွားတဲ့အခါကျတော့ဘယ်ခုလိုပဲထိုင်နေချင်တယ်လို့ချိန်ခတ်တယ်ဗျာအဲပြီးတာပဲပါလို့တော့တော့မလီလေးနဲ့အေးလေးရင်တော့ဘာဘိုင်းနဲ့သူပျော်သွားမယ်ထင်တယ်လို့တော့မှအဲကျုပ်တို့တော့ပျော်လိမ့်မယ်ပြည့်ရှင်တော့သာမီးကိုဝသားအေးချင်အဲအေးချင်သလားအေးချင်လဲအေးလို့ရပြီလို့ပြောတဲ့အခါကျမိတော့
အဲ့လိုတိုင်းနေရတယ်အပေါင်းထဲမှာပါပဲတိုင်းနေရနေပြီးတော့အတွေ့အလေးတစ်ခုဝင်လာတာကိုတွေ့လိုက်ပေါ့နော်အတွေ့လိုက်တော့မဲအတွေ့အလေးတစ်ခုတော့ဝင်လာပြီဒီတွေ့ကဒါကပြည့်ပြတ်တာကဲတော့ဒီတွေ့ကပြတ်တာဟောအတွေ့အလေးစလာလည်းပဲခံမိပါပြီအတွေ့အလေးဆုံးတာလည်းခံမိသွားပြီအဲ့ဒီအတွေ့အလေးဆုံးပြီးနောက်ထပ်တွေ့ရမရသေးလို့မတွေ့ရနဲ့နေလိုက်တော့နော်ဘာမှမတွေ့ရနေတာလဲတွေ့ရှိပါပြီချက်သုံးချက်တွေ့သွားတယ်ခင်ဗျာအာအရင်တော့လည်းဒါတွေတော့ဖြစ်နေမှာပဲဟာလို့ငါမသိလို့လားခင်ဗျာအခုတော့လို့အတွေ့အလေးစလာလည်းပဲသိတယ်အတွေ့ဆုံးတာလည်းငါသိတယ်အတွေ့ဘာမှမရသေးပဲနဲ့မတွေ့ရှိပဲနဲ့နေနေတာလည်းသိတယ်ခင်ဗျာမဲမတွေ့ရှိပဲနဲ့နေနေတာကတကယ်တော့သုံးချလို့ရတယ်ခါဘာလို့ဘယ်လိုသုံးချပါလဲမတွေ့ပြီလဲနဲ့ဒီတော့အိကပြေပါတော့စိတ်ကကိုယ်နဲ့အတူနေနေတာပေါ့ဗျာတော့စိတ်ကဘယ်မှမသွားဘူးကိုယ်အတိအကျလုံးတာစိတ်ကကိုယ်နဲ့အတူနေဖို့ရတယ်အတိအကျလုံးတာတော့ပဲနောက်မတော်စမ်းဖြစ်တဲ့လုံးတာအားလုံးပဲဟာဒါနဲ့အဲ့ဒါလေးကနောက်တစ်ခါပြန်ပြန်လုံးရင်အဲ့လိုပဲမတွေ့ပဲနေတာအတိပဲတိတယ်ဟုတ်မလားအဲ့ဒါခပြန်လို့ကြည့်နေတယ်ဟုတ်တယ်အတွေ့အနေနဲ့အမြင်ဒီမှာသူတိသွားတာပေါ့ညာတိသွားတာအားရတာကြာပဲဆိုတော့အဲ့ဒါကိုအမြင်ကြီးွားနေတာတော့ဟုတ်ဘူးခဏတည်းချွားလိုက်တာပဲခဏတည်းချွားပြီးနောက်ညီသွားတာပေါ့ညာညီသွားတော့ဟုတ်တယ်ညာတော့ကြောင်းအပြီးတော့ဘေးမှတိတ်သွားတော့ဘက်ကြီးလည်းမသွားတော့ဘူးမြို့ဘက်ကြီးလည်းမသွားတော့တကယ်လို့ပါအဲ့ရွာဘက်ကြီးမြို့ဘက်ကြီးသွားတာလုံးလာပြီလို့ဆိုချင်ပြန်ပြီးရတာကိုဘာမှမရှိတဲ့ဟာကိုပြန်တွေးလိုက်။ဟောအဲ့ဒါဆိုလို့ရှိရင်ဘယ်ကြီးသွားကြလဲ။အဲ့လိုဖြစ်တဲ့အတွက်ကျုပ်ကအဲ့ဒီဟာကျုပ်ရဲ့လုံငန်းဖြစ်သွားရော။ကျုပ်ရဲ့လုံငန်းတာဖြစ်တာလုံငန်းဖြစ်တယ်လို့လည်းမှတ်ဖို့။ဘာလို့လုံလို့ဆိုတော့ငါအားနေပြီပေါ့။အဲ့တော့ငါတရားတော့အဲဝဋ်ထန်းတာတစ်ခုတော့လုံးဝကဲပါဆိုတော့ဘာဖြစ်လို့ခဏကိုဖြစ်ခြင်းနဲ့ဖြစ်ကိုရောက်တာပေါ့ဗျာ။ပြည့်စုံကနာရှင်ရင်ပြီးတာတော့အတော်ကောင်းတာများအတော်ကောင်းတာဆိုတာလူအသိဉာဏ်ကြီးအဲ့ဒီအရာကြီးအောင်ရတာဗျာအဲကျုပ်ရဲ့ကျုပ်ရဲ့တရားတော်တွေကိုတရားဟောတဲ့အခါအခွင့်အရေးပြောတယ်ခင်ဗျားတို့ရဲ့သာသမီလေးတွေကိုတွေးကြဟာတွေးကြဟာနဲ့ခင်ဗျားတို့ကပြောနေတယ်လည်းပဲကလေးရတွေးကြပါဘူးရလို့ကျုပ်တို့ငယ်တော့လည်းသာသင်ပြီးရဲ့ဆိုရင်ဒါကိုဘယ်လိုတွေးရမလဲဆိုတာကိုလို့ချက်မှတ်ပြောတယ်တွေးနေပေါ့ဗျာကားတဲ့နဲ့သာတော့ပြောရင်တွေးတော့ပါဘူးကျလို့လည်းဟုတ်တော့အဲ့တော့ဟောတွေးရဟာလို့ဆိုတော့တွေးတော့တကယ်တော့တွေးတာကိုအစပေါ်ပြီးလိုက်မှတွေးကြတာအဲဒီဘက်ကလည်းသူတို့ပြောရတယ်ကျတော့သာသမီလေးကိုအတွေးတင်တဲ့အချိန်မှာကျတော့ဘာလို့အောင်လဲလို့သိတယ်။ဒီမစားမဲ့ဆိုရင်ဒီမစားတဲ့အချိန်ရောက်တော့တယ်တော်တော်ပဲစေအကြောင်းတွင်စားမလဲလို့ဆိုရတာကကြက်ခဲ့ပြီခေါ်တာတွင်စားခြင်းအကြောင်းကတော့စားပြီးအောင်အဲတော့ပုံလည်းပဲကိုယ်လူတွေပါလေလုပ်တဲ့ခါမှာအားလေးနဲ့ယုံနေတဲ့လုပ်နိုင်အောင်ဆိုရဲအတွေးနဲ့ဒီပြေသာခေါ်တာဒါလိုတွင်စားတဲ့အချိန်ကျအဲ့ဒါမရှိတော့မရှိတော့ဆိုတဲ့အခါကျအဲ့ဒါကိုပြန်တွေးခိုင်းအော်ဘေးစပစ်စားတာဘာလို့စားမှာလဲဘေးအိုးကတာဘာလို့လို့ပေါ့ပါလဲအဲ့ဒီလိုခဏတော့သုံးတာဘာလို့သုံးပါလဲအဆရှိတယ်ပေါ့နော်အမေစီးလို့ဝါလို့သုံးတာဘာလို့သုံးပါလဲအဲဒီမကောင်းတာအကြောင်းကိုတည်းသုံးတာပေါ့နော်အဲ့တော့အကြောင်းကလှုပ်လှုပ်တဲ့အခါမှာအကြောင်းကမပါတော့ဘူးညလှုပ်ပဲပါလာတော့နော်လူပါတော့အကြောင်းမရှိဘဲနဲ့လှုပ်တာမလုပ်ဘူးညအကြောင်းမရှိဘဲနဲ့လှုပ်လှုပ်ပြီးအလှုပ်လှုပ်တာပဲသိတာအကြောင်းကိုတိတော့မတိတော့တို့တို့လူတွေကဒီမစားမယ်ဆိုဒီမစားရှင်အကြောင်းတကယ်မတိချောင်ညာတော့အဲတို့ကိုကြီးကြီးကြီးဆွေးတော့မှာပဲဒီမစားရှင်အကြောင်းတို့ပါတို့သိနေကြတော့တို့အကြောင်းကတော့သိမှန်းဟာတော့ဘုံပေါ်ညာတော့ဘုခိယတို့ပါတို့သိနေဒီမစားရှင်အကြောင်းသိနေကြတော့တို့တင်တာလဲမှန်းလာတာဘုရားတော့ဟိုဂျပန်နိုင်ငံတို့ပါတို့သိကလေးတွေသင်ကြားတော့တယ်သင်ကြားရင်အကြောင်းတင်းတယ်လို့ကြားတယ်။ဒါလည်းမှန်လားဟုတ်ဘူးဗျာတော့သူတို့ကတင်းတဲ့အကြောင်းကတော့အတော်မှန်တဲ့ဟာပြန်ပြရ
Allora lei lo ci aveva detto, lui ci diceva che ritardi è ciò che ti dice, allora lei domani anche io, tu lo chiudo, tu sai, no? Ho avuto un cavolo, le mani blu di cuore, e sa, un attimo, ma non lo so. Stava lì, si mette lo sa, no? E io ci vuo, e ha tre anni a sena, no? Grazie a me, e Gesù più gelia, dice meno, sa, ma che lo sa più. Grazie a me, ho Gesù di invito lo sa, e trova la male mano, no? E la male mano, ho venne trova di gratuità, e ciò, lo dica, no? E ci fanno le aide per tenere gli occhi, no? Bene, vi ci fanno le piccine, no? Cioè lui è una cosa che si incagna, diciamo. Perché è quello che ho mangiato, diciamo. Ma ti sei io mi do, prima vada, ma ti sei io mi do, se mi do, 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 เจ้าอะไรอ่ะที่เนี่ยเอาปฏิเสธน่ะปัญญาในสิ่งเนี่ยเอาล่ะเจ้าอะไรอ่ะเจ้าเนี่ยทํางานได้ดีมีป่ะตัวชินเนี่ยก็อย่างล่ะแต่ไอ้รู้สึกเหรอปฏิเสธอย่างนี้ก็ไม่กล้ามาทําปฏิเสธว่ามีดีกว่าจะว่าอย่ะอะตัวอ่ะนะอภิโอษาเราอ่ะอภิโอษาเราโอ้ ปฏิเสธว่ามีอะไรจะว่าอย่างไรเปรียบว่าพูดเปรียบว่าพิเศษสัตว์ต่างๆนับปฏิเสธว่ามีมันมีเรื่องว่าตัวเราเรียกว่าปฏิเสธว่ามีนี่ว่าจะว่าอย่างนับปฏิเสธอ่ะปฏิเสธอ่ะนับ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 ปฏ
ကြည့်တော့ကောင်းတယ်လည်းလုံးလုံးကောင်းခဲ့တယ်အဲ့
lui già la era più buona, era quel tipo di luna, più buona, era lì, dove io ho detto, lo diamo, sì, ma qua mi si raggiò, ma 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 mi si raggiò, ใช่ยะนี่พี่รอมาด้วยลงพี่รอโกเป็นเนี่ยอาจารย์มาปฏิเสธแกหาบ่ครับเกตาโลมานะคะกันตาตะโตนะครับมาเสวยวินญ์ชีเตละเปตวาอีทูเยวะนะกุชีนี่เนี่ยกุทาตาใส่ไปนี่บ่ครับซีใส่ไปนี่ชีเจเนลงครับเอาล่ะบ่ครับเอาล่ะ ที่ได้แลแลที่นี้แล้วอาจารย์เนี่ยอาหารยาตัวยาแก่นานด้วยแกอาหารอสุขีรู้ว่าเตรีรู้ตะลุงนี้รู้จักว่าไม่ติดหรอกตะลุงสระดีมั้ยตะลุงนี้รู้จักมั้ยแกก็ติดมั้ยครับอสุขสระดีมั้ยอสุขเวลุนี้มาแล้วติดอ่ะเออแล้วตะลุงน่ะติดตะลุงน่ะติดอ่ะครับไหนน่ะเวลุนี้เนี่ยมาดูแกติดกับชื่อเปล่า ไอ้ตัวไอ้ไก่ยิงไก่ของโดวาริชูโยที่ยิงเอาออกจากแล้วก็ที่พาลงออกมาดูพอพูดนี่เราลงนี่พี่ต้องอ่านพี่ก็ตาดิไอ้โคตรแล้วก็พี่ก็ตาดิเนี่ยเออสวดกันตาพี่ก็พูดนี่ลงนี่มาดาวทาลงเลยเอาแล้วน่ะทาลงอ่าไอ้เหรออ่ามันคือว่าเราลงตัวเราลงกว่าพี่มาใช้ได้คําอะไรคุณน่ะปฏิเสธยอมมาหมดอ่ะปฏิเสธยอมอะไรกันจ๊ะ อาลีซีนี่อยู่ออกไปนะนี่ว่าจริงๆอ่ะไม่รู้แค่ไหนอาจารย์เนี่ยซีนี่ที่อะไรอ่ะถ้าเราติดกันไปเออตื่นตัวไปอะไรจริงๆนะช่วยเอราลีปีกตัวอย่างนี้ยาสะพานเราอยู่ที่ชาวบ้านอยู่ที่นี่นะที่รู้ว่าเราอยู่ที่ท้าวมาอะไรที่จะรู้ตัวสิ่งใหญ่ๆเนี่ยใครไม่อยากรู้อ่ะไม่ใช่เจ้าที่เนี่ยนะเราตัวเดียวอ่ะ มันจริงๆแล้วเชื่อที่วิญญาณที่มาที่ทําปริโภคอยู่ตรงต่ออย่างเดียวนะเจ้าหมดอยู่ที่เนี่ยเออชีวิตมันเผี่ยวเนี่ยเนี่ยไปจากสารสารเนี่ยอยู่เราก็ต้องหมดเออเราก็สารสารไปนะมาก็ไม่รู้ชื่อเนี่ยชีวิตมันอะไรชีวิตสารอยู่ว่าชีวิตมันอะไรชีวิตสารอ่ะเนี่ยชีวิตสารอย่างเช่นเราเนี่ยนามยาก็ไม่รู้อย่าง เออแล้วทีนี้เราไม่ได้มาเชื่อมันพวกนี้ได้ปฏิเสธเออแล้วเราปฏิเสธจ้ะเออแล้วเราปฏิเสธจ้ะแต่ถ้าเราบอกนะเออจุดเชื่อเราจะคู่กับปฏิเสธเราโอ้โหเออแล้วเราเออแล้วเราปฏิเสธจ้ะแต่ถ้าเราบอกนะเราได้ยังไงยังไม่ได้ปฏิเสธจ้ะอย่างว่าเขาจริงใช่ไหมเราเราได้ยังไงยังไม่ได้ปฏิเสธจ้ะอย่างว่าเขาจริงใช่ไหมเราเราได้ยังไงยังไม่ได้ปฏิเสธจ้ะอย่างว่าเขาจริงใช่ไหมเราเราได้ยังไงยังไม่ได้ปฏิเสธจ้ะอย่างว่าเขาจริงใช่ไหมเ
这话无语啊！你要在这个小品里面，找这马路都难了。那我也熬到了，那我也买点，找点朋友玩了。还有嘞，那我也熬不赢他了。你那熬嘛，人家这样熬，人家熬嘛，你那这样嘛，你那熬嘛，咱这边这样嘛，就这样。谁还这样会赢的？他他我也谁啊？哎，就是喽。你他跟他他跟我也好，这一些发财来的，别人家都发表的嘞，那都低级的，下比较怕人家好的，那都咋这样啦？可是你咋发的的？你有的虽然在那边发的的，我还是没有努力啊，但是他那边有我的呢，还是低了是了啊，他那边发的好，你有的呢？哦，比如把人家比，哎，那年里面碰到法国，那在那三年了，他妈的，一出来就来下蛋了，下蛋回来来一回头，他就找到法国，哎，人家在发展的国家，哎，一路的，就来打你来打的国家，
ဒီလိုက်တဲ့ကတော့တော်ရရောက်တဲ့ခါကျတော့ခုနပြောခဲ့တဲ့ဟိုပြည်သူ့ဆန္ဒတရားတွေကိုသူကလည်းပဲဒါအတင်းတွေပဲပေါ်ကြည့်တယ်တို့ရှိတာတိုင်းပဋိသနာရောသောတိရာမိဒေဝာညောင်းဝဒေဝာနဲ့ရွတ်တာဟုတ်တော့ဟုတ်လားပြောတာမျိုးမလို့ပဲတခုရပါရလဲပါသူရလဲပါပြောရလဲကိုယ်ကကိုယ်နဲ့လေးပဲရှာပြီးတော့ဟောသူ့ရဲ့အကြောင်းအရာထားလေးလို့သိတဲ့ခါကျတော့အဲ့ဒီတည်းရွတ်တာကြည့်ကြတော့ရတော့အဲ့ဒါလေးစီစဉ်တာလေးကစားတရားရဲ့ဝတ်တရားရဲ့နေတရားရဲ့သုံးတရားရဲ့ပေါ်တော့ဒီချက်ကလေးလေးချက်ကိုဒီချက်ကလေးလေးချက်ပြင်မဲ့လူမသိဘူးရရှိတာပေါ့ပြတော့အဲ့ဒီမရှိတာဆိုရင်ကကြာဒီချက်လေးချက်ကိုဖြစ်ပြတဲ့ခါကျတော့ဘာလေးဒီပြလာလို့ဆိုတော့နောက်ဆုံးတရားသိတာလေးဒီရောက်သွားတယ်ကြာဘာလို့ရောက်သွားတယ်လို့ကျုပ်ပြောပြမယ်ဒါကြောက်တော့တရားသိတယ်တရားသိတယ်ဆိုတာကံပြရပါလားကံပြတယ်ကံပြတယ်ဆိုတာကာဘာကနေပြီးတော့ကံကိုဖြစ်စေတာတို့ဟောကံရဲ့အကြောင်းခုရတော့ကဘာကြောင့်စားရတာလဲဟုတ်ကဲ့စားတဲ့အကြောင်းကိုပြောချင်တော့အခုဒါလုံးတာဒီကံကဘာလို့လောရတာလို့တော့ဖြစ်နေအကြောင်းအဲ့တော့ကံရဲ့အကြောင်းကပြည်တာတခါစားခြင်းအကျိုးအပါဖြစ်တော့ဟုတ်တော့ပါလားအစီအစဉ်တာနဲ့မစားခြင်းစားရခြင်းကိုစားရခြင်းရဲ့စားခြင်းအကြောင်းရဲ့စားခြင်းအကျိုးရဲ့သုံးခုဟာတည့်ရဲ့ပြီးသုံးပါရဲ့အနာခရဲ့ကာလသုံးခုရှိတာရတော့တရားတစ်ခုနဲ့တစ်ခုနဲ့ကကာလသုံးခုကရှိတာပဲဟုတ်တော့အဲဒါလိုပဲကျုပ်တို့ကံလေလုံးကြတယ်အခုတို့ကသူများသူကြီးပေါ်လာဖြစ်ဖြစ်သူများလိန်တာပဲဖြစ်ဖြစ်ဟုတ်လားလုံးပဲဘာလို့ခေါ်တာဘာလို့လိန်တာလို့ခေါ်တဲ့အတွက်ဘာလို့ရလို့လိန်တဲ့အတွက်ဘာလို့ရလို့အချက်သုံးချက်ပဲပေါ့နော်ခေါ်တာခေါ်တာကပြစ်ပါခေါ်ရခြင်းအကြောင်းကတည်းခေါ်တာကြောင့်ဖြစ်သွားတဲ့အကျိုးကโอ้วิเศษเลยอ่ะนะการแก้กับวิเศษอติกะกิริตาปิสุวากันครับเนี่ยทุกเรทุกเรอ่ะกาลต้องใช้ชาเลยครับเนาะทิมิตาได้สรแล้วเว้ยทิมิตาน่ะก็เอาลงเนาะอ๋อดีเอาลงเนี่ยเจ้าชื่อครับเนี่ยบ้าจอกตาเนี่ยอ๋อชาก็เปล่าตาเนี่ยเดี๋ยวเล่นขึ้นมาป่ะเนาะแกโหวิตาเนี่ยอยู่ก็บาชื่อมาเนี่ยอ๋อชาก็เปล่าเนี่ยอ๋อผิดแล้วครับအဲ့တော့အဲ့ဒါကိုသဘောပဲတော့ဒီကံသိတာလည်းမှလည်းပဲဒီပြဿနာဆင်ကျင်တာပြီးပြီးတော့ပဲကျုပ်ဒီကျေနပ်ပြုတယ်ဆိုတော့ဗျာအဲတော့အဲ့ဒီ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 ချက်ချင်းကြီးကတော့ရောက်လာတော့ဘူးပေါ့ဗျာဟုတ်ဝဲတဲ့တခါဘာဖြစ်တော့ဒီတော့ဘာလေးလုံးလုံးကိုလုံးတဲ့ဟာအကုန်လုံးအကြောင်းကြည့်ကြည့်ပြီးတော့လုံးတာကြီးပဲဗျာအကြောင်းကြည့်ကြည့်ပြီးလုံးတဲ့အခါကျတော့အလွဲချွာသဘောတည်းကိုတာဗျာအဲ့လိုကနေတော့ဘယ်ဒီချော်ရည်ဒီကိုမရောက်တော့တာလို့ပြောပါမယ်เนาะအဲလိုဖြစ်တဲ့အခါကျတော့ဟိုငါမတို့စတဲ့သွားတာအဲ့တော့ဘုန်းကြီးတွေမတဲ့တာတော့အကုန်လုံးမတဲ့နေကြတာပဲလို့သူကဒီယူတာပဲရှိတာလေအဲ့ဒီရဲ့အသေးစိတ်အတိုင်းနိုင်တာမဟုတ်ဘူးဟိုကသူတို့အာဘတ်ရှင်လို့အာဘတ်ကလေးဖြည့်တယ်ဆိုတော့မယ်အဲ့ဒီဟာဖြည့်လိုက်အာဘတ်ကပြေးသွားတယ်လို့သူကဒီလိုပါတာတော့အဲ့လိုပါတဲ့အခါကျတော့အာဘာတိသဘာဝတိရောအရောပြာပြီးသာဘာဝတူရဲ့သူရဲ့ဟာရဲ့အကဲပြပါအသေးပဲတော့အဲ့ဒီတိုင်သူစိတ်ထဲရှိပြီးလောက်တာမဟုတ်ဘူးဗျာတော့ကျန်လေးကမသိရပြောတယ်တောင်းပါနဲ့တောင်းပါနဲ့သူသာတယ်ဟုတ်တော့တကယ်ကိုဒီသူ့ရဲ့အပြစ်ကိုမြင်ပြီးတကလားတောင်းပါရပါပေါ့တော့အဲ့သူ့ရဲ့အပြစ်ကိုမြင်ပြီးတောင်းပါတာမဟုတ်ပဲနဲ့ကိုကြီးကလေးဖြစ်ဖြစ်တော့လည်းလူကြီးပြောတဲ့ကြပါလေ sorry sorry နဲ့ဟုတ်လားကတော့မှတာပဲမဟုတ်လားဗျာတော့ဒီ sorry ပါပါ sorry ပါတကယ်တော့ဒါလွယ်လွယ်ပြောလိုက်ကြပါဗျာတော့ဆရာလေးကတော့သူ့အမေကိုပြောတယ်သူ့အမေကသူ့ခဏခဏလေးတောင်းပါဘူးဗျာဟုတ်လားနောက်လည်းပြန်ပြပြီးတော့လည်းလုပ်ဖို့ဗျာဟုတ်လားအဲသူ့ဟာတောင်းပါလေတောင်းပါတယ်လို့ပြောရင်ပြန်ပြပြီးတော့လည်းလုပ်တယ်ဒီတောင်းပါရင်တော့ပြန်မလုပ်နဲ့တော့ဒီဟုတ်တယ်တကယ်ကြတော့ဟုတ်တော့ဘောလို့တို့ရဲ့အဘပြေလာတဲ့ပါပြောတယ်လို့အာရဒီအောင်သောတာရိယာတိသူ
ူးလာတယ်။အဲ့ဒါပဲလက်ရှိနောက်ထပ်တော့အဲ့ဒါမျိုးကိုသာသာပြည်ပြည်ရတာမျိုးပေါ့ဗျာ။အဲ့တော့အဘဖြစ်တဲ့ဘုရားလည်းအာဘဝတိသာဝရိကပြည်တော်ကနောက်ထပ်တော့သာသာပြည်ပြည်နဲ့ပုံနေပဲဖြစ်ရတယ်။အဲ့လိုမျိုးပေါ့ဗျာ။တကယ်ကြတော့ကိုယ်လုံးတာပါတယ်လို့ပြီးပြီးပြီးလို့ဆိုတော့ဒီမားလေဆိုတာမျိုးနောက်ထပ်ပြည်ပြည်လုပ်ပါတော့တော့ဒေါက်တာလုံးတယ်လို့ဆိုရင်လည်းအလွန်ကြီးကိုမတွဲတာလို့သာသူလုံးလိုက်တာပဲဖြစ်ရမယ်။တော့အဲ့လိုပေါ့။အဲ့တော့တကယ်တော့တရားသိတဲ့သူကတရားသိပြီးဒီကလာသူလုံးတာကိုမှားမှန်းသိရဲ့ဆိုတော့နောက်တော့ကျင်းပြီးဆိုတာဖြစ်တော့တာပေါ့ဗျာ။ဘုရားတို့ရုပ်လူတွေကကြီးကြီးတင်ငယ်တွေကိုသွားပြီးတော့တခြားနဲ့ကျင်းပြီးပြီ။နောက်တော့ဆက်လက်တော့ပါပြီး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 ဆိုရင်အာတော့ဖေးမတိအောင်တော့ကိုတိထားပြီးတော့နေပြီမဟုတ်လားအဲအဲ့လိုမျိုးလို့ပေါ့တာအဲလိုကိုတိခါရတယ်ကသိရပါဗျာတော့အဲအဲ့လိုမျိုးလို့ဆိုတော့အဲဒီခါနဲ့မတိဝဲနဲ့ဒီအာဘဖြေပြီးလို့မတိဝဲနဲ့ပြည့်စုံတာရှင်းခြင်းမျိုးတွေတော့ဘာမှမတိဘူးအဲ့ဒါလည်းဘာမှမတိတဲ့အဖြစ်ကိုတခါရောက်ကြတော့လားဗျာဒီလိုသားတာပါလေအဲ့ဒါဘယ်အနေရောက်တာလဲလို့ဒီတော့ဘာမှမခံရောက်တယ်ဘာသာကဘာလို့ရောက်ကြလဲဘာသာကလူပုံချီဘူးလို့ဆိုတာမျိုးကြီးကြီးဖြစ်အမှန်တရားကိုထိုက်ထားတာအမှန်တရားကငါလည်းမရှိဘူးသူများကလည်းမရှိဘူးယောက်ျားကလည်းမရှိဘူးမိန်းမကလည်းမရှိဘူးဟောပုဂ္ဂိုလ်ကလည်းမရှိဘူးသတ္တဝါကလည်းမရှိဘူးတဲ့ဘုအမှန်တရားအဲ့ဒီကိုထိုက်တာအမှန်တရားအဲ့ဒီကိုထိုက်တာဆိုတော့အမှန်တရားမရောက်သေးတဲ့ဘုလည်းပဲအားရသူတွေယောက်ျားတွေမိန်းမတွေရှိတယ်လို့ဆိုတာလုံးလို့ချင်တော့ပါပဲအစွဲကြီးတယ်လို့သူကဖြစ်တော့ဘူးလားဒီအစွဲကြီးတာဆိုတာမဖြစ်အောင်လို့ချင်တော့ဘာမှသိကြီးကိုရဲနင်းနေတော့တော့ပဲမချင်တာတော့ဒီသာတဘုတ်တွေလို့ခေါ်ကြအဲ့လိုဆိုကြလာတော့ဒီသားတွေကဒီသားတိုင်းပဲယုဒဖတ်တာတွေပဲဖြစ်သွားတာပေါ့လားဗျာဟုတ်အဲ့လိုနဲ့ယုဒသာဆရာတွေတရားကြီးအပိတ်လာတာလို့ဘယ်လိုပြောပါလဲဗျာတော့အဲ့တော့ဥပ္ပိရေကိဥ္တ္တာထောက်တော့အဲ့တော့ခုဒီတရားဝဲတော့ဥပ္ပိတရားဝဲတော့ဒီချာတော့လို့ရှိနေတော့အဲ့ဒီကောင်ဖြစ်အလုံးခမရဥ္တ္တာလေးရှိနေကြတော့ဘာလို့ဆိုတော့ပြည်သားကြီးရဲ့အမှုရေးဖြစ်နေပြည်သားကြီးအားရတော့တကယ်လူချာကြီးဥပ္ပိကတော့ကြီးလုံးကဲတော့ဘာကြောင့်လဲဒါလည်းလမ်းတော့ရတော့ပါပဲတောင်းတောင်းတယ်မသားနဲ့တော့အဖို့ဖို့နာသွားလို့ပြောအဲ့တဲ့ကြောက်ပြီးတင်းနေတာကဘုရားလည်းရှားပဲလုံးကြမ်းလိုက်တော့အဝင်တော့အဆူလိုတော့ပြင်းပါဗျဘလော့လေးနဲ့နေတဲ့ပြင်းလဲလို့တော့မရရင်ရှားမရဘူးရတော့အဲလာချီပြီးတော့လည်းကြာကြာမယ်ညချီပြီးတော့လည်းကြာကြာမယ်ဟုတ်တော့အဲဝါဒနာကိုကိုယ်တည်းပြီးတော့ပေးနေတာကဲဆိုဟုတ်တော့ဘလော့ဆိုတော့ဝါဒနာဒီကိုကြီးတစ်ခုလုံးပါထားပြီးပြီဗျာဒီကိုကြီးဒီကိုကြီးတစ်ခုလုံးသိမ့်ပိုက်ထားပြီးလေအဲ့လိုသိမ့်ပိုက်ထားပြီးလို့ဆိုရင်အဲ့ဒီဝါဒနာကအဲအဲ့ဒီဝါဒနာမဟုတ်တဲ့ဝါဒနာနဲ့ဆန့်ကျင်တဲ့လူမျိုးကိုဘလို့ချင်ဖို့ဒီကိုကြီးရလေဘာလို့ဒီကိုကြီးကဝါဒနာပဲပဲလဲနေဘူးရတော့အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဆန့်ကျင်ပါရဘူးပြောပါတော့နော်အဲ့ကျုပ်တို့ကငင်းငယ်တည်းကလည်းအဲ့ဒါဆန့်ကျင်ခဲ့ရှိတယ်ဆန့်ကျင်ခဲ့ချက်ရှိတယ်အဲ့ကျုပ်တို့လို့ရှိတယ်အဲ့ဒါကြည့်ကြတယ်ပါဗျာအဲနောက်ထောက်ကစိုက်တဲ့အတွက်ကိုနောက်ထောက်ဟောအဲ့လိုမျိုးလို့နေလိုက်တယ်ပေါ့နော်ဘဝတိုင်းစိုက်တယ်ပါဗျာအဝတိုင်းစိုက်တယ်ဒီစိုက်တဲ့အတွက်ကိုဝတိုင်းစားဘူးပါအဲ့လိုပေါ့ဗျာဘာဖြစ်ဖြစ်ငါစိုက်တာလည်းမလုပ်သေးဘူးခါရတယ်ကိုတို့ကိုကျုပ်တို့ကိုကျုပ်တို့ကိုကျုပ်ကိုပါပါကြည့်တယ်ဗျာဒီလားဘာဖြစ်ဖြစ်ကတဲ့နေအောင်အဆက်ရရကျုပ်တွေအဲ့ဒါငယ်ငယ်ကလေးတွေကတည်တာတော့ငယ်ငယ်ကလေးတွေကတည်ပြီးတော့ကလေးငါ6မိရောက်လာတယ်ခင်ဗျာ။ဩပုသိမတွေဝင်လာတယ်ချင်းတော့တယ်ချင်းတော့ခုလေပုသိမတွေကဝင်လာပြီ။ပုသိမတွေဝင်လာတော့မိဘလေးတွေကြည့်ရင်ကြည့်ချင်တာတော့ဗျာ။မိဘလေးတွေအသာတွေပါနေတာထောက်ချင်တာတော့ဗျာ။အာသာနာတတ်တော့ဖြစ်ပါ။ဒါမှမကြည့်ပါဖြစ်ပါဗျာ။အဲ့လိုနဲ့အဲငါဒီလိုနားထောင်နေတဲ့ခါကြည့်ရင်လည်းသိတော့ဘယ်လိုလဲမရဘူးလို့ဒီတော့ဘုရားကြီးသွားလှူတယ်ခွာသူတော့အဲ့တော့ဘုရားတပြီးတော့နောက်ထပ်မိမလေးကိုကြည့်တော့အောင်ဘုရား
ဒီဘာလေးတွေအသာမလာနေလို့နားမအောင်တော့ဘူးခင်ဗျာ။တကယ်လို့ပြည့်မြည်ရတဲ့နောက်ဝင်ဘူဒီလေးကိုဟောတော့တတ်တာယူခတ်ပါလိမ့်ခင်ဗျာ။ကဲအဲ့လိုကြီးကိုကြည့်လိုက်ခင်ဗျာ။ဟောလေဗျာကိုအဲ့လိုကြည့်ထားလည်းမရပါဘူးခင်ဗျာ။ကြည့်နေတာလည်းတိုးတော့လာပြီလို့ပြောပါခင်ဗျာနော်။နားထောင်နေတာလည်းတိုးတော့လာပြီလားနော်။ပြီးတော့ဟာနာတိုးလာရတော့တော့ဟာမကြောက်ဘူး။ဒီဟာကလည်းတော်သေးတယ်ကြံပြားကြီးတော့ပြန်လျှောက်လာလဲတော့ဗျာပြီးတော့အဲ့ဒါတော့မနိုင်တော့တယ်ဆိုပြီးတော့အဲ့ဒါလေးတော့ပြန်ခုပေးပါဦးဗျာဟောရတော့ဒါလို့ရှေ့ချက်ပြီးနေရလားတို့ပြင်ရအောင်ကိုကြည့်ပြရပြီးတော့အဲမလုံတော့ပါဘူးဗျာဟောသက်သက်ကြားရအောင်နားထောင်တာမျိုးလဲမလုံတော့ပါဘူးဗျာဟောကြားရတာတော့နားထောင်ဖို့ပေါ့နော်ကိုကြားရအောင်တော်တော်ပြန်အားထုတ်တာပြန်မလုံတော့ပါဘူးလေအဲ့ဒါဗျာဒီကိုဒုတိယအချိန်ပြန်လျှောက်လာပါဗျာပြန်လျှောက်တော့လဲတကယ်လို့အဲ့ဒီနေရာမှာမလုပ်တော့ပါဘူးဆိုတာနဲ့မှလို့ရလဲဝီဒီနေရာကိုအောက်ထုတ်ကပဲကျူးလက်ပါနေတယ်ပေါ့ဗျာကဲအဲ့ဒါလို့ကိုကြည့်တာဗျာဘူးဝီဒီခက်တယ်အကြောင်းပြောတာနော်အဲအဲ့ဒါနဲ့ဒါလည်းပဲခေရပါတော့ဗျာတော့ဘယ်ကပြန်လျှောက်ရတာပဲဗျာယူတာလည်းဒီလိုနိုင်တော့ဗျာနဲ့ဝရတော့အဲ့လိုသုံးခါလောက်အဲရှင်းသုံးချက်လောက်ပေါ့ဗျာအပြန်သုံးချက်လောက်လည်းတခုမှမရဘူးတကူပါမရတော့ဘယ်လိုလုပ်ရလဲ။မရတော့ဘူးဗျာ။ဒီလိုဓာတ်ရတော့ပြန်သာလို့ပြီးတော့ပြားလို့ပြားစီပြန်လျှောက်။အဲ့တော့ဘာလို့နာမရရဲ့ဘယ်လိုလုပ်။မရရင်တော့အဲဘယ်လိုပဲတည်လို့တော့မဖြစ်ဘူးပေါ့ဗျာ။အဲ့တော့လည်းကျုပ်ကမရတာကြီးကိုတည်တာကအဘနိုင်တာဆိုတာပဲ။ဘယ်လိုကိုတည်ရတာဝိဉ္ဇဉ်ကြီးလား။ဘုံနာမနိုင်တာဆိုလို့ဒီမိဘလေးတွေကြီးကြီးနဲ့သိတာမိဘလေးတွေအတန်းနားထောင်နေတဲ့စိတ်ကမိဘလေးတွေကြိုက်ချင်တဲ့စိတ်ကပေါ့ဗျာအဲ့ဒါတော့ငါမထိုင်တော့ဘူးဗျာအဲ့ဒီပဒိုင်းကအတွေ့အကြုံပဲရှိတယ်ငါပါလုပ်ရှင်တယ်ဘလို့ပဲနေကြတယ်ဟောဘာသာကြည့်တယ်ဘာသာပဲနေကြတယ်ဘာတော့နေတယ်ဘာတော့ပဲနေကြတယ်အကုန်လုံးကိုပဲနေတယ်ကျုပ်ကလည်းအဲ့လိုပဲနေရတာကျုပ်ကဘယ်လိုပြောလို့ဆိုလို့ရှိရင်ငါလုပ်စရာလားအမလုံးနိုင်တာဆိုရင်မလုံးနိုင်တာရှိတယ်။မလုံးပြရဆိုရင်အမလုံးပဲနေဖို့ရတယ်။ဘာပြည့်ရင်အမလုံးပဲနေနိုင်တယ်။ဥပမာဘာပြည့်မလုံးပဲနေနိုင်တယ်ဆိုတော့ဥပမာဒီလိုရတာညာဟုတ်။ဒီလိုမရဘူး။ကိုယ်စိတ်ပါလိမ့်မယ်လားတဲ့ခါကျတော့အဲ့ဒါကိုကိုယ်မနိုင်တာလည်းသိလာတယ်ကိုယ်နိုင်တာလည်းသိလာတယ်။ဟောအဲ့လိုကိုကျုပ်တို့ဆိုရင်ငယ်ငယ်ကလေးကကွဲခဲ့တယ်အဲ့လိုသူပြောကြတယ်ပေါ့နော်။ဒါဘလို့အကျင့်မျိုးကျင့်လို့မဟုတ်ဘူး။ကိုယ့်ကိုယ်ကိုသတိထားရတယ်တော့အကွဲသွားတာလည်းသူပြောကြတယ်ဝိရိယဝါဒနာများပါနေတော့ခရီးရင်းကြောင်းပြောတာနော်အဲ့တော့ဝါဒနာနောက်ပြန်တော့တိုက်ဖို့မလိုက်ဘူးဟုတ်ပြီနော်အဲ့တော့အဲ့ဒီဝါဒနာကိုတော့ဘယ်လိုမှမလိုက်ပြီမလို့လဲဘယ်လိုလုပ်ရလဲဆိုတော့ဒါကြီးရင်ဘုန်းကြီးလုပ်တဲ့အခါမှာအိမ်ဒီကြီးလုပ်ပြီဆိုတော့ထပ်ပဲပါတော့ရင်တော့လည်းမှာအကြောင်းလေးနဲ့ခါနေနေပြီဆိုတော့သူတို့ပြင်ကြလည်းမပြင်ရတော့ဘူးသူတို့ကြားကြလည်းမကြားတော့ဘူးသူတို့လည်းနားမပြင်ရတော့ဘူးသူတို့လည်းနားလည်းမကြားတော့ဘူးနာကျင်မယ်လို့ရှိရောနာကျင်မယ်လို့ရှိရောအဲ့လိုမျိုးလိုနဲ့ပြပထွားရည်ပြတော့မဲဒါကြီးလည်းပဲအဲ့ဒီသုံးချက်ချက်ကြီးရတယ်ခေါင်းလိုက်တာကြီးရဘယ်တော့မှပြီးရတော့စာတင်တိုင်းမှာအရာဖြစ်ပြီးတော့စာတင်နေပေါ့ဗျာဥဒင်းလေးကလည်းကိုယ်လိုပဲပေါ့သူကလည်းကြီးကြီးကြတာပဲဝိပါလေးတွေကျုပ်တို့ကြောင်းနေတဲ့ကိုဝိပါလေးတွေလာနေပါလေကျုပ်တို့ငယ်တော့ကအဲ့ဒါခါတည်းအပြင်တော့နေဒီပါရီယာနေပြီးသူရဲ့စီမျိုးတွေပြောင်းလာတာလို့မှလာတယ်လာတာတော့ရှိတာပေါ့အဲ့လိုလည်းကိုကောက်စားလာတယ်လေးလေးနဲ့ဝတ်ကြည့်တော့လည်းလာတာပေါ့တော့ဗလီကြည့်ကြတာညာဦးနေတယ်လေဒီဒီဘောက်ကနေသူမျက်နှာလေးကိုကြည့်ကြအောင်ခါကြည့်တာအဲ့ဒီကိုလည်းလာခေါ်လာပဲသူလည်းကြည့်ကြတာပဲဒီနေရာနေဟုတ်လားသိချက်ချက်နာဟအဲ့ခါတော့သူကယူပေါ့လားအဲ့တော့ခေါ်တော့လည်းသူကကြည့်ကြတာတော့ကိုမဆုံးခဲ့တာအေးမာကြီးချက်ပြီးပဲလို့လည်းပဲအရှိရောက်လာမှပဲရောက်ကြည့်တော့ပဲအဝကြည့်ပဲအဲ့ဒီခါကျရင်တော့ရတယ်ကဲငါ့ကြည့်ရဖို့ကြည့်အပြက်ခံပြီးတော့ဒီလိုပေါက်ကနေပြီးတော့ဝါပြီးဒါကကြည့်ရတော့လုံးတော့ဝါဆူကဲအဲ့လိုမျိုးကြည့်တာဘယ်အကြည့်ပြလိုက်တာလဲဆိုတော့ကိုငယ်ငယ်တော့ဟာကြည့်ပြလိုက်တာပြတော့ကြည့်တော့အကျင့်ဆိုတာနည်းနည်းကြည့်နည်းနည်းတော့ရခဲ့တာပဲလို့သူပြောတော့
ဒါကတိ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 မဟုတ်ပေမဲ့လို့ဟောဒီမှာလာချင်တော့ကိုလိုရမ်းကြည့်တဲ့ချိန်မှာကြတော့အဲ့လိုပဲအကြည့်ဒီပါလေဆိုလဲညတို့ဒီပါတော့အကြည့်ကလည်းကောင်းကောင်းချိန်အောင်ဟောတာဆိုတော့ပြုတ်ကြတယ်ခင်ဗျာအကြည့်ကလည်းကောင်းတာပေါ့လားအဲ့တော့ဂျိုးလည်းပဲညတော့ညတော့သွားတာဖြစ်တယ်တဏှာကြီးလောက်ထိပေါ့ဗျာအဲနောက်ကြတဲ့ခင်ဗျာတော့တော်ကြီးလို့အကြည့်ဒီကိုငါသွားကြည့်တော့ဘူးလို့ငါတို့ကြောင်းတဲ့ကိုသူ့အကြောင်းအရလို့ဆိုတာကရတယ်ကျော်ရင်တော့ငါတဝါကြီးကြီးပဲပေါ့ရုပ်ရှင်လည်းဒီတိုင်းပဲရုပ်ရှင်လည်းတော့သွားမကြည့်တော့ဘူးလို့အဲသူကြောင်းထဲမှာရုပ်ရှင်ပြတာကကျော်ရင်တော့အကြည့်ပဲဆိုတာတွေ့နေပေါ့ဗျာအဲအဲ့လိုမျိုးနဲ့ဒါဘယ်နေရတာလဲငယ်ငယ်တော့အကြည့်ရတယ်ပြီးတော့ကြည့်ပြီးလိုက်တာပေါ့တော့အဲလို့ဆိုတော့ဝိပ္ပစီပြရတာဒီလိုပြရတယ်လို့ပြောတာကတော့အဲလို့ဆိုတော့တတ်နေသမျှအထီးဒါဝါဒနာဆိုတာလေးတွေကိုရှားပါဗျာကျေပါရဲ့နော်အခုတက်တာ60နဲ့နေရှိပြန်နော်တကယ်လို့80ပြရမယ်ဆိုရင်ဟုတ်တော့80ပြရတာလေနော်ဟုတ်တော့အဲ90ပြရရင်တော့30နဲ့ဟုတ်အဲ90နဲ့80ပြရပြရပေါ့ဗျာနော်ဘယ်90ပြရဖို့ဆိုလဲလွယ်တာမဟုတ်ဘူးညတော့ကိုကလေးတွေနော်အဲဟုတ်တယ်ဒါတော့ရောက်ရှိခရောက်တော့ပါပါညတော့အဲလိုပါပဲဘယ်သူမှမပြောနိုင်ဘူးတက်တော့ပဲလည်းမပြောနိုင်ဘူးချိန်ပဲလို့ပြောနိုင်ကျတော့လည်းဒီလိုပါပဲ။အဲ့တော့ဒီရက်နေ့ဆရာပြန်ပြောဖို့မပြောဘူးလို့ရင်မှာဖြစ်တော့လို့အခုတော့လို့အသက်ရှင်တယ်လဲကျော်လာရောအဲငါတည်လို့ရပြီးလာပြီးပြီးလာပြီနဲ့ဒီပါကိုဒီနေ့တော့ပြည့်တဲ့အနေအထားရှိတယ်။ဟုတ်တယ်ကကိုရဲ့အနေအထားကြကြလာပြီးဒီခါလေးပြီးပြီးလာတာပေါ့နော်။အဲလိုပါပဲဒါလည်းဒီကျွန်တော်တော့ဒီပါတော့ဒီရက်လည်းဆက်ဆံလည်းဒီပါပဲဆိုတော့ခါလည်းဒီပါပဲပေါ့ရတော့။အဲတော့ကိုဒီပါလည်းမတည်ဘူးကိုဒီပါလည်းမတည်ဘူးပေါ့နော်။ဒါပါလို့ဖြစ်နေဒီကိုယ့်ရဲ့အသက်ရှင်နေတော့မှာကိုယ်နဲ့ထိစားတဲ့လူတိုင်းကကိုယ့်ပေါ်မှာကြီးပြီးတော့နေအောင်နေခံကိုရတာတော့လူလာကြတော့ကြည့်လို့ရဗျာအဲဘနဲ့ကပဲဘာဝါဆိုတဲ့မျိုးသူကသူတမီ18နှစ်လောက်တည်ရှိတယ်။ဟောကိုရီးယားရောက်သွားပြီးတော့ညတင်နေရတယ်ဆိုပညာသေးနေရင်တက်လို့တက်နေရတယ်ပြီးတော့အလုပ်လုပ်တာဖုန်းဆိုင်တစ်ခုကပါလို့ပါဘုဒ္ဓတခုကိုသွားလို့ပါတဲ့အဲ့ဒီဘုဒ္ဓရဲ့ပမာဏပေါ်တဲ့ဌာနပါတဲ့ဟုတ်တော့သက်ကားတဲ့ကျော်လောက်ရှိနေတယ်ဒီမရစတယောက်ကဖွင့်ထားတဲ့ဘုဒ္ဓိုင်းနဲ့ပမာဏပဲအဝဲဌာနများတယ်ပေါ့ဗျာအဲ့လိုဆိုပမာဏလူလည်းပြောတတ်တယ်ကုရိကုရိယလူလည်းပြောတတ်တယ်ဆိုတဲ့သူလည်းအားရပါတော့သူတို့ဘုဒ္ဓိုင်းကိုလုံးလုံးအဲ့ဒါ7နာရီလုံးလုံးပါတဲ့7000ရတယ်တဲ့7နာရီ1000ရတယ်ဟုတ်တယ်ဗျာအဲ့တော့အားလို့ဒနာကြီးကတော့တော့ရတယ်ဒီကတော့နေတော့လာလို့နော်အဲ့လိုမျိုးဒီပြရတော့တော့အဲ့တော့မနေ့ကစပြီးတော့လုပ်ဝင်လိုက်တယ်အာကျွေးလိုက်တာလေတဲ့ခေါင်းဆဲတွေရောဘဝင်းသားတွေရောသူတို့ဘေးသားမှာကဘဝဘဝင်းသားတိုင်းနဲ့ဘဝခေါင်းဆဲတိုင်းနဲ့ရှိကြတယ်ဗျာဘာလို့ဘဝတွေရှိတဲ့ရက်တွေကဆိုတော့ဗျာတော့အဲ့အရာတွေကိုခါတဲ့ကြည့်လိုက်တာအဲ့အပြင်ကျတော့သူ့အမအတွက်ကဟောက်ကလည်းဝယ်ပေးလိုက်ပြီးနေတယ်ပေါ့နော်ကြည့်လိုက်ကြတာအဲ့သူ့ဒီအရာမာဝါကြီးလို့မာဝါတပီးရဲ့မျက်နှာပဲကြတော့မာဝါတပီးရဲ့မျက်နှာကြည့်ကြကောင်းလို့ဘာလို့ကြည့်ကြကောင်းတာလို့ဒီတော့မာဝါရဲ့ဆိုဆုံးမအရာဒါသူများစိတ်တွေမရှိအောင်မနေဘူးလို့ဟောကြည့်ပြီးလို့ဆိုတော့ကြည့်တာပေါ့လို့ပြီးတာပေါ့လို့လူစကားလို့ထင်တာလို့ဟုတ်တော့တာဒွေလို့ဆက်ဆံတာလို့ပုံမင်းတယ်အကြရကြောင်းတာဟုတ်လားအေးအဲ့လိုမျိုးလို့တွေ့တယ်တွေ့တယ်လူတိုင်းလူတိုင်းနဲ့တကယ်ကိုချစ်ချင်ရတဲ့အဖြစ်ကြောင့်ကိုကိုအဆက်ဆံရမယ်ကြတော့အဲ့ကျို့တို့ကြာကြီးဥရအောင်သူမြေစီပညာတွေကိုလိုက်ထားလိုက်တာလေးထားလိုက်တာဥပင်းမြေအကျုပ်ကိုပြောတယ်ဒီလားအဲကျုပ်ကြီးဒီကလူတွေကလွဲလို့တတ်ကြဝလာအနန္တမှာရှိတဲ့သတ္တဝါတွေအကုန်လုံးကိုမိတာဖို့ပါတယ်ဗျာလို့ပြောတယ်လူပြောတယ်ဗျာအဲဥယျာဉ်ကပြောတာဟုတ်တယ်ဥယျာဉ်ကအဲ့ဒီဘုရားကပြောတာပေါ့နော်သူ့ရကလူတွေကိုမကြည်နိုင်နေဘူးလို့ပြောတာပေါ့ဗျာသူ့ရကလူတွေလည်းကြောက်တယ်ဗျာသူ့ဘိမကလည်းသူ့ပဲအရေးကြီးကြည့်ပြီးတော့နေရတာပဲသူကတကယ်ကိုကျော်ကလေးကဗီဒီယိုဝင်တာအဖြစ်ဟုတ်လားဗျာတော့ဗီဒီယိုနဲ့အလုပ်ထင်ပေါ်နေတယ်လို့ပြောတာဖြစ်နေပြီဆိုတော့
ာကျုပ်စကားတွေပြောနေတာတော့ကိုယ်ကခုသွားပြီးတော့ပြောရတယ်။ဒါနဲ့တော့ရှိသွားပြီလားနော်။အဲဒီလိုဆိုတော့ကျုပ်ပြောတဲ့စကားကတော့အဓိကတော့အဲကျုပ်တို့ဟောတဲ့မြတ်စွာဘုရားဟောတဲ့အရိယာတရားဆိုတာကရိုးရိုးလေးဖြစ်ပေမဲ့လို့လည်းဟုတ်တော့တကယ်ကိုခြားလိုက်တာလို့ဆိုတာပေါ့ဗျာ။ဒီပြောခဲ့တဲ့စကားတွေရဲ့အချက်လက်တွေကတော့အဲအကုန်လုံးစုပြီးတော့ရောင်းနေကြရပဲပေါ့လား။ဒါဆိုရိုးရိုးဖြစ်နေကြတော့ယောဖြစ်တယ်ဆိုပဲလေကဲဘလို့ဆန်းတာလို့ကတော့ကိုယ့်ရဲ့ဝါသနာကိုယ့်ရဲ့ဉာဏ်လေးကိုယ့်ရဲ့ထုံးတန်ကြီးကိုပြင်နိုင်တဲ့အချိန်ရောက်တယ်လို့ဆိုတာဘာသူပြင်နိုင်မှာမလို့ကတော့အဲ့လိုပြင်နိုင်ဖို့ရတဲ့ဟောဒီအရိယာတရားကိုပြုလို့နားကြားကြမှာဖြစ်တယ်ကတော့ဘူးဒီအဲ့ဒါကိုနားဆိုင်ပြီးတော့တလုံးမှလွတ်မကြအောင်ဟုတ်တော့ကဲပါအဲ့ဒီဒီမှာနေနေရတဲ့ဘလောက်ပေါက်ထားလို့ကြာယူရလေနေနေလို့တော့လူရည်ရဲ့ဉာဏ်လေးဆိုတာဟောရစီကိုပြနာရဲ့လူကိုင်ကြီးပြီးတော့လည်းပဲအဲဘယ်ကျောင်းနာမထောက်ကြည့်လို့လူထောက်ကြည့်လို့လို့လုပ်ပြီးတော့ကိုင်ကြီးဟောတကယ်ကိုတတ်တယ်မှာဗျာတော့ကဲလို့ဆိုတော့ဒီနေ့တော့ဒါလေးပဲဒါဒီကိုချိုးပဲကတော့အဲခုလောက်လေးပြောဆိုတာလည်းပဲတရားနဲ့သတ္တလေးတွေပြောတာပါဗျာတော့အဲဒါကြောင့်ဝတ်တာနိုင်ရမယ်လို့ထင်ပါတယ်အဲဝတ်တာနိုင်ရတယ်ဆိုရင်ဝတ်တာရဲ့အထိမ်းပါတယ်သုံးချိန်လောက်ကတော့ပြောရဲဘုရားဒီဒီဟောပြောချက်ကိုဒီလိုချိုးရကြပါဘုရားအာမင်အာမင်ဟဲ့ကြာကြဘူးလားဆက်ပြီးโอเคပါနောက်တစ်ခွေထပ်ခေါ်လိုက်ဟုတ်ကဲ့ဘုရားဘုရားရမယ်နော်ဟုတ်โอเคဟုတ်ပြောပါကိဘေးလွှဲမရအောင်လားကိဘေးလွှဲမရအောင်လားမဟုတ်အော်အဲ့ဒါကြီးဝင်နေတော့မှောင်းဟုတ်ဟောဒီလောက်ရဲ့ဘယ်ဟုတ်ပြီโอเคโอเคအဲ့ဒါအကဲအကဲတော့ကတော့ဒီနေ့ကတော့တန်ခါတော့ဘာလို့ဒီမဟုတ်ဘူးလဲအော်ဟုတ်လားအဲတော့တော့ဟုတ်ကဲ့အကဲပါโอเคပါအလုံးအလုံးဖုန်းချလိုက်တော့မယ်နော်မပေါ့ပေါ်တော့မချနိုင်ဘူးနော်ဟုတ်ကြာအဲ့ဒီတော့ဘောဘောပြရမှာပါဗျာအဲ့ဒီလာလို့ကအဲ့ဒီရီမလာရပါဘူးပြိတ်ခံပါတယ်အလုံးကျန်ပါကြပါတယ်ဟုတ်ကဲ့ဟုတ်ကဲ့ကျန်ပါတယ်တို့ဒီဟုတ်ကဲ့ဟုတ်ကဲ့အခုပြောလိုက်မယ်လေခေါင်းငါကိုဟုတ်ခေါင်းငါကိုတစ်ချောက်ကိုနေလေခေါင်းဟုတ်ပြီဟုတ်ကဲ့ဟုတ်ပြီเออกูก็ไปพุ่งชาแล้วมั้ยตะชาลูกเปลี่ยนขออย่างนะต้องก็เพื่อเปลี่ยนขอแล้วอุ้มอ่ะทีนี้ชิ้นไหนเหรอคล้วยพี่